အင်္ဂါသားသမီးများအတွက်ဘဝရတ္တပေးရင်ဟောခဲ့များအင်္ဂါနေသားသမီးတို့ဟာအယက်ခမ်းမြင့်မြင့်ခက်သက်သွဲခက်ကန်ကန်ရှိတတ်ပါတယ်အရွယ်နုပြိုပြီးပေါ်လွင်ထင်ရှားတဲ့လက္ခဏာတွေရှိတတ်တယ်ခြေလက်များမှာအသပိုးမဲ့မတ်ကျွမ်းနုငယ်နာတွေပါရှိတတ်ပါတယ်ဒါအပြင်ပညာတွေကိုများစွာတက်ပြီးဒေါသကလေးခက်ပပနဲ့နေလေရှိပါတယ်အင်္ဂါသားသမီးတို့ဟာမွေးဖွားပြီး၈နှစ်အတွင်းမှာအင်္ဂါပါပဂျူမှာမွေးဖွားတဲ့အတွက်ကြောင့်အလွန်တရာညံ့တယ်လို့အဟောထွက်ပါတယ်အသက်၃နှစ်အရွယ်မှာတွင်းနဝင်းပြတ်တဲ့အတွက်ကြောင့်ညံ့ပါတယ်အရှိတောင်တောက်ကိုခရီးမသွားကောင်းပါဘူးစင်ကျင်ရပါမယ်ဒါအပြင်၅နှစ်အရွယ်မှာယာဟုပါပဂျူကိုတက်ရောက်တဲ့အတွက်ကြောင့်ညံ့ပါတယ်ဝမ်းသူမဟုတ်ယင်မှာဥပတ်ပေးတတ်ပါတယ်ဝတ်သားကိုရှောင်ရပါမယ်သုတ်တန်သင်းချိုင်းတွေကိုမသွားရပါဘူးသွားမိရင်ဝေဒနာကြီးစွာရတတ်ပါတယ်ဒါကြောင့်သုတ်တန်သင်းချိုင်းလုတ်တိုင်းရက်မြေသွားမိလေ၍အနေမသာယင်ထဲမှာလဲလောင်စာပူဆက်ရှိလက်မမဝတ်အသားကိုရှောင်ရှားမရှိစားလီမိ၍မချိပြင်းပြအနာရဤလို့အဟောရှိပါတယ်အသက်၈နှစ်အကျော်ကိုနှစ်ကစပြီးဗုဒ္ဓသောမကျူစားတဲ့အတွက်ကြောင့်အသက်25နှစ်အတွင်းအထိအညံ့မရှိပါဘူးစီးပွားချမ်းသာလက်ပန္နာတို့တက္ခတက္ခတိုးဝါ၍ကောင်းကျိုးချမ်းသာများစွာရလိမ့်မယ်လို့အဟောထွက်ပါတယ်အသက်25နှစ်အတွင်းမှာအသက်16 18 20 22နှစ်တွေမှာပိုပြီးကောင်းတဲ့နှစ်တွေလို့အဟောထွက်ပါတယ်အဲ့ဒီနှစ်တွေမှာအလွန်တရာနူးညံ့သိမ်မွေးလာတဲ့မိမတွေနဲ့အိမ်တော်ကြတတ်တယ်လို့အဟောထွက်ပါတယ်။စုပ်ကောင်းတဲ့နှစ်တွေဖြစ်ပါတယ်။အသက်20နဲ့22နှစ်တွေမှာစုပ်လက်အလွန်အားကြီးပါတယ်။ဒါကြောင့်အပြူအရွယ်ဖြစ်နေလျက်နဲ့နေထိုင်မကောင်းရှိရင်ခြေနှောင်းတို့ကိုခမဲပေးရပါမယ်။ဒါမှပဲနေကောင်းပါလိမ့်မယ်။ဒါကြောင့်ကြမ်းကန်တွေမှာအပြူအရွယ်နွမ်းနယ်စိတ်ညစ်နာထုံလစ်မှုခြေနှောင်းလင်ပေမှသင့်မီလို့အဟောထွက်ပါတယ်။အသက်25နှစ်အကျော်26နှစ်ကစပြီးအသက်35နှစ်အထိဟာပါပစနေဂျူစားတဲ့အတွက်ကြောင့်ညံ့တယ်လို့မှတ်ယူရပါမယ်။အဲ့ဒီအသက်35နှစ်အတွင်းအသက်29 29 31 33 35နှစ်များဟာပါပဂျူကိုတက်ရောက်ကြုံတဲ့အတွက်ကြောင့်ညံ့တယ်လို့အဟောထွက်ပါတယ်။အဲ့ဒီနှစ်များမှာအတံမှာစွာလောင်စွာလောင်နဲ့ဒေါသကလေးပါပါလင်သားဤအကြောင်းမကောင်းပြောလို့ရှိသောမိမများနဲ့တွေ့တတ်ပါတယ်။မိမဖြစ်ရင်လည်းအရသာဘိန်းစားအသုံးမကျတဲ့လူတွေနဲ့အိမ်တော်ကြတတ်ပါတယ်။ဒါကြောင့်အထက်ကပြောခဲ့တဲ့နှစ်တွေမှာအထူးစင်ချင်ရပါမယ်။အဲ့ဒီအသက်35နှစ်အတွင်းမှာဆွေမျိုးတွေနဲ့မသိမြတ်ပဲခဏခဏရံဖြစ်ရတတ်ပါတယ်။ဒါအပြင်စုံနှက်တွေနှောက်ရှက်ပြီးနေထိုင်မကောင်းရှိတတ်ပါတယ်။ဒါကြောင့်ကြမ်းကံများမှာစနေဂျူမှာဖုတ်ပြိတ်တာနဲ့ဒေဝရက္ခစုံမအတက်တစီနှက်တို့နံရက်ခွင်ကညို့တတ်သည်။ဆွေမျိုးတို့နဲ့တော့၎င်းငွေရောစလောက်လက်ရောက်ပုတ်ခတ်ရံဖြစ်တက်ဆွလို့ပညာရှိများဆက်ဆူခဲ့ရပါတယ်။ဒါကြောင့်35နှစ်အတွင်းမှာညံ့တယ်လို့မှတ်ပါ။အသက်28နှစ်နဲ့35နှစ်တွေဟာစနေဂျူတက်ရောက်ကြုံတဲ့အတွက်ကြောင့်နေထိုင်မကောင်းဖြစ်ခဲ့မယ်ဆိုရင်စနေနံနွားသားဖြစ်စေနန်းစီဖြစ်စေမစားပါနဲ့ရှောင်ပါ။ဒါကြောင့်ကြမ်းကံများမှာစုံနှက်ပြိတ်တာနတ်မိတ်စာကြောင့်ဖြားနာလဲရသွေးပြည်ကြဤဒေါသသင်လောင်ရှင်ချောင်းမတီမအီမတာခြေပါဒရက်တက်တက်ပူစာဝမ်းနာပေးတဲ့ဝေးစီနွားသားနန်းစီများကိုမစားစီလို့ရှောင်းလီဆိုတော့ဆိုပြီးရှေးပညာရှိတွေမိတ်ဆိုတော်မူခဲ့ကြပါတယ်ဒါကြောင့်အဆအဆရရသတိပြုပြီးစင်ချင်ပါတဖန်အသက်35နှစ်အကျော်မှာတောမဖြစ်တဲ့ကြာသပတိဂျူကိုကူပြောင်းတဲ့အတွက်ကြောင့်အသက်54နှစ်အတွင်းမှာယောဂမရှိပဂတိကြောက်တန့်လူမျိုးခိုင်မာစွာနဲ့အကျိုးပေးလိုက်မယ်လို့အဟောထွက်ပါတယ်ဒါအပြင်မင်းအစိုးရများအကြီးမြောက်ခံရခြင်းမျိုးစားရွာစားဖြစ်ခြင်းဩဇာအာဏာအတူရစေခြင်းလေယာမိုးမြင်တဲ့တကွယန္တနာများထက်ခါထက်ခါဝင်ခြင်းအခြေလေးကြောင်းတဲ့တကွစုပ်ကောင်းလက်ကောင်းများဝင်လိမ့်မည်လို့အဟောထွက်ပါတယ်။ဒါကြောင့်ကြမ်းကံများမှာယူမြင်စီဝါစားသောခါမူရာဇပူဇော်ထင်ပေါ်သတင်းလေခင်းချောင်းတာမြုပ်ကြီးရွာနှင့်ဖြူစွာဝတ်စာလက်များပြီးမူခြေလေးခုလည်းလူလူမကြနောက်ကလာအံ့လို့ရှင်းပညာရှိတွေဆက်ဆူခဲ့ကြပါတယ်ဒီအတွက်ကြောင့်ဇာတာရှင်ကိုအသက်54နှစ်အတွင်းမှာစုပ်ရောလပ်ပအရာရာတို့သည်တမာတိဝနတ်ကောင်းများမာစာ၍လောက၌ဂုံမညူးအောင်ဟိုးဟိုးတောက်ကောင်းစားလိမ့်မည်လို့အဟောထွက်ပါတယ်။အဲ့ဒီအသက်54နှစ်အတွင်းအသက်38 40 42 46 50 52နှစ်များဟာသောမကျူတက်ရောက်တဲ့အတွက်ကြောင့်ဒါနကုသိုလ်ဒူးများပြုရတဲ့အတွက်ကြောင့်နှစ်တိုင်းထက်ပိုမိုပြီးကောင်းသောနှစ်များလို့အဟောထွက်ပါတယ်။ဒါပေမဲ့တတိပြုရန်ကတော့အင်္ဂါသားသမီးများဟာအသက်36နှစ်ကနေအသက်54နှစ်အထိမှာကြာသပတိဂျူစာဘုံမိဂျူစာကြာနေပါတယ်။
ရတရားပြုလုပ်ရမှာကတော့အင်္ဂါသားသမီးတို့ဟာတောင်အရက်မှာဇီးပင်သို့မဟုတ်စကားစိမ့်ပင်ကိုရှင်အောင်စားရပါမယ်။ဘုံမိကြီးကြာရောက်တဲ့နှစ်ကတော့ကြာသာပလီဂျိုစားပြီးတနင်္ဂနွေတက်ရောက်တဲ့အသက်39နှစ်နဲ့48နှစ်များဖြစ်ပါတယ်။ဘုံမိနှစ်ထပ်ကြာတဲ့နှစ်ကတော့အသက်36နှစ်44နှစ်55နှစ်တို့ဖြစ်ပါတယ်။အဲ့ဒီနှစ်တွေမှာတော့တတိထားရပါလိမ့်မယ်။အသက်54နှစ်ကျော်ရင်တော့ပါပယာဟုဂျိုကိုဂျိုစားတဲ့အတွက်ကြောင့်အသက်66နှစ်အထိဟာညံ့နေပါတယ်။ဒါကြောင့်လီနာ၊ယင်နာ၊ဝမ်နာတွေပူပတ်ပေးတတ်ပါတယ်။အဲ့ဒီအတွက်ကြောင့်ဝတ်သားရဲယူသည်နဲ့ရဲယူရွက်တို့ကိုမစားပါနဲ့ရှောင်ပါ။ဒါ့အပြင်သုတ်တန်သင်္ချမ်းတွေကိုအသွားလာဆင်ခြင်ပါ။မဆင်ခြင်ရင်ယောဂဝေဒနာခဏခဏပေးပါလိမ့်မယ်။အသက်66နှစ်အကျော်89နှစ်အတွင်းတတိယအရွယ်မှာတောက်ကြတော်မကျူစားတဲ့အတွက်ကြောင့်အလွန်တရာကောင်းပါတယ်။ယောဂဝေဒနာအတူမရှိပဂရိကျမ်းမှချမ်းသာစွာနဲ့အကျိုးပေးပါလိမ့်မယ်။ဇယတ်တဇောင်း၊ကူကြောင်းဖယားနဲ့တကွာကုသိုလ်ထူးများပြုရတတ်ပါတယ်။လောက၌ထင်ရှားအောင်အံ့တပါအကျိုးပေးလိမ့်မည်လို့အဟောထွက်ပါတယ်။ဗုဒ္ဓနေ့ဘွားသားသမီးများအတွက်ဘဝတတ္တာပေရင်ဟောခဲ့များဗုဒ္ဓနေ့မှာမွေးဖွားတဲ့သားသမီးတို့ဟာအယတ်မနိုင်မမြင့်ရှိလိမ့်မယ်။ဝတ်စားတစားတို့ကိုယဉ်ကျေးဖွယ်ရာဟန်ပါပါနဲ့ဝတ်စားစင်ရင်တက်လိုက်မယ်။ဒါပြင်စိတ်ထားသဘောထားပျောက်မယ်။ပျော်ပျော်ရွှင်ရွှင်နေထိုင်လေးရှိမယ်။စကားအရာအင်္ဂါ၄တန်နဲ့ကြေပွန်စွာပြေပြေပြစ်ပြစ်ပြောဆိုတတ်မယ်။ဒိခသမာဓိနဲ့ပြေစုံစွာနေထိုင်လေးရှိလိုက်မယ်။ဒါကြောင့်ကျန်းကန်ဒီမှာဇဒိုးကောင်းတုံးတည်င်းသုံးနှစ်နှလုံးဖြောက်လရွှင်ပါလို့လားစကားပြေပြစ်လို့ဂျာစိန်တာကျမ်းမှာဖော်ပြထားပါတယ်။ဗုဒ္ဓသားသမီးတို့ဟာမွေးဖွားပြီးအသက်18နှစ်အတွင်းမှာစီဝါလေမြေရွှေငွေကျွန်းသင်းစင်မြင်းကျွဲနွားစံစပါးတို့ကစပြီးဒိုးပွားစီပေထင်ရှားအောင်အကျိုးပေးလိုက်မယ်။ဒါအပြင်ဆရာသမားကောင်းများနဲ့ပညာများသင်ကြားရပြီးအများလူလို့ကြီးမွန်ခြင်းခံရအောင်လင်းမြန်စွာပင်ပညာကိုတက်မြောက်လိမ့်မည်လို့အဟောရှိပါတယ်။18နှစ်အတွင်းမှာ3နှစ်၅နှစ်9နှစ်9နှစ်17နှစ်23နှစ်25နှစ်18နှစ်များဟာတောမဂျူများတက်ရောက်ကြုံတဲ့အတွက်ကြောင့်စုပ်ရောလက်ရောအာကြည့်ပြီးအလွန်တရာမှကောင်းပါတယ်။အသက်15နှစ်နဲ့အသက်18နှစ်ဒီမှာရုပ်ရည်ပကာယခက်လက်လာနဲ့အပြောဆိုကောင်းတဲ့စုပ်မိန်ကလေးများနဲ့တွေ့လိမ့်မယ်။စုပ်လက်အာကြည့်ပြီးအလွန်တရာကောင်းတဲ့နှစ်ဖြစ်ပါတယ်။ကံစားတာကောင်းတဲ့အတွက်ကြောင့်နေမကောင်းထိုင်မသာရှိခဲ့မယ်ဆိုရင်အခြေနှချောင်းများလူကြီးမိဘများကခမဲပေးရင်နေကောင်းပါလိမ့်မယ်။အသက်18နှစ်အကျော်အသက်18နှစ်ကနေစပြီးစနေပါပဂျူကိုဂျူစားတဲ့အတွက်ကြောင့်28နှစ်အတွင်းညံ့တယ်လို့အဟောရှိပါတယ်။ဒါကြောင့်ဆွေမျိုးသားချင်းများနဲ့မတင်မတင်ရှိတတ်ခြင်းကြုံမယ်။သို့ပေမဲ့စနေဂျူဟာမိမိရဲ့မွေးနေ့နံဗုဒ္ဓဟူးနဲ့ဒန်လဆိုတဲ့မိတ်ကြုံနဲ့အတွက်ကြောင့်မထောင်းသာပါဘူး။အသက်28နှစ်အတွင်းအသက်20 22 24နှစ်များဟာပါပဂျူတွေတက်ရောက်တဲ့အတွက်ကြောင့်ပိုပြီးညံ့ပါတယ်။အဲ့ဒီနှစ်တွေမှာစိတ်ထားကြမ်းတဲ့မိမများနဲ့တွေ့လိုက်မယ်။သတိထားဆင်ခြင်ပါ။ဒါအပြင်မိမဖြစ်ပါကလည်းဆဲဆူရိုက်နဲ့တတ်တဲ့ယောက်ျားများနဲ့တွေ့တတ်ပါလေ။ဒါကြောင့်ဆင်ခြင်ပြီးမှလက်ခံပါ။ဘုံတော်ကြီးများဖြင့်လည်းစုပ်မိမများနောက်ရက်ပြီးတနာဂရုဏာနဲ့လူအထွတ်များတတ်ပါလေ။ကြက်ကြက်ကြီးဆင်ခြင်ရမယ်လို့အဟောထွက်ပါလေ။အသက်28နှစ်ကျော်ရင်ဂျာတာပလီတော်မကျူစားတဲ့အတွက်ကြောင့်အသက်46နှစ်အတွင်းရေတွေ့သောရွှေကြပဒုံမှာပွင့်လန်းတဲ့ကဲ့သို့စည်းဝါလံဖြောက်တန်းတူတက်၍အထက်ကမင်းဆိုရာတို့ကမဆသောကြောင့်အကြီးအကဲမြို့စာရွာစာဖြစ်လိမ့်မည်လို့အဟောထုတ်ပါတယ်အသက်29 37 33 35 38 39 41 43 45နှစ်များဟာတောမဂျူတွေတက်ရောက်ကြုံတဲ့နှစ်များဖြစ်တဲ့အတွက်ကြောင့်စည်းဝါချမ်းသာရတနာရွှေငွေအထွေထွေနှင့်လက်သက်ပကာတို့သည်ထက်ကတူဝါ၍ထင်ရှားအောင်ချမ်းသာနိုင်သောနှစ်များဖြစ်တယ်လို့အဟောရှိပါတယ်။အဲ့ဒီနှစ်တွေအတွင်းမှာအလူကြီး၊ကျောင်းကြီး၊တစောင်းကြီးတွေစောက်လို့လူတန်းရတတ်ပါတယ်။ကျောင်းတာရက်ကကျောင်းအမဖြစ်ပါလိမ့်မယ်။စုပ်လည်းတိုးလိမ့်မယ်။ကြာသာပြီးဂျိုရဲ့ဂျိုသက်ဟာ19နှစ်ဖြစ်ပါတယ်။အသက်46နှစ်အကျော်48နှစ်ကနေစပြီးယာဟုပါပဂျိုစားတဲ့အတွက်ကြောင့်အသက်58နှစ်အထိညံ့ပါတယ်။ယာဟုဂျိုရဲ့ဂျိုသက်ဟာ12နှစ်ဖြစ်တဲ့အတွက်ကြောင့်12နှစ်တိညံ့တယ်လို့ဆိုရပါမယ်။အဲ့ဒီကာလများအတွင်းမှာလေနာ၊ယင်နာ၊ဝမ်နာဥပက်လေးတွေပေးတတ်ပါတယ်ဒီလိုပေးယုံရမကပါဘူးလောက်ခင်းဆောင်တာရောင်းရဝယ်ရေးခွင့်မပေးတဲ့အတွက်ကြောင့်မအေးအောင်တောကများတတ်ပါတယ်အသက်52နှစ်မှာယာဟုဂျူကိုဂျူစားတက်ရောက်ကြုံချင်းကတစ်ချက်ဗုံမိဂျူကိုရောက်ချင်းကတစ်ချက်လို့ကြောင့်ပို့ပြီးတော့ညံ့ပါတယ်ဒါပေမဲ့ကြမ်းကန်ဒီမှာ
အာနာကြီးမယာဟုစားမှုဥစ္စာပြက်ပြုံနှလုံးမသာဝမ်းအနာလဲရပ်ပါကပေတက်လအီလို့ရှေးပညာရှိတွေဆက်ဆိုခဲ့ကြပါတယ်ပௌဒ္ဓသာသမီများဟာယာဟုကျိုးစားတဲ့အသက်48နှစ်မှ58နှစ်အတွင်း12နှစ်ကြာပါတယ်ရရာဖြစ်အိမ်ရဲ့အနောက်တောင်အရက်မှာလိန်ပင်သို့မဟုတ်ဝါပင်ကိုရှင်အောင်စားရမှာဖြစ်ပါတယ်ပௌဒ္ဓသာသမီတို့ရဲ့အညံ့ဆုံးနှစ်များဟာ48နှစ်55နှစ်တွေဖြစ်ပါတယ်အဲ့ဒီ48နှစ်နဲ့55နှစ်များမှာဘုံမိကြီးကြားတဲ့နှစ်တွေဖြစ်ပါတယ်ဘုံမိနှစ်ထပ်ကြားတဲ့နှစ်ကတော့52နှစ်ဖြစ်ပါတယ်အသက်58နှစ်အကျော်59နှစ်ကနေစပြီး89နှစ်အထိဟာတောမတောက်ကြကြိုးစားတဲ့အတွက်ကြောင့်အလွန်ကောင်းပါတယ်ဇီးပွားလဲမြေရွှေငွေစိန်ကြောင့်ထိန်ထိန်တောက်အောင်ဖြိုးမောက်တကယ်အကျိုးပေးပါလိမ့်မယ်ဒါအပြင်ကတိန်သင်္ကန်းယဟန်ပရိခယာစုံလင်စွာနဲ့ဝိဟာရရွှေကြောင်းတစောင်းပြတ်သက်များနေတကွဆောက်လုပ်လူတန်းရပြီးရင်လောက၌ဂုံကြီးမညိုရအောင်ဟိုးဟိုးတောက်ကောင်းစားပါလိမ့်မယ်အသက်63 65 69 69 80တနည်းများဟာတောမကျူတက်ရောက်ကြုံတဲ့အတွက်ကြောင့်ပိုးပြီးကောင်းပါလေအသက်89နှစ်ကကျော်ရင်တနင်္ဂနွေရန်ကြူကိုကူးပြောင်းပြီးဂျိုစားတဲ့အတွက်ကြောင့်ညံ့လိမ့်မယ်လို့မှတ်ပါတနင်္ဂနွေဂျိုရဲ့ဂျိုတက်ကတော့6နှစ်ဖြစ်ပါတယ်အသက်85နှစ်ကျော်ရင်တော့တနင်္လာသောမဂျိုစားပါတယ်။ဘုဒ္ဓဟူနဲ့တနင်္လာဟာကုလားမိတ်ဂျိုဖြစ်တဲ့အတွက်ကြောင့်အသက်100အထိကောင်းစားနိုင်တယ်လို့မယူသင့်ပါတယ်။